RS ပါမူဆန်ရရှိခဲ့တဲ့ကလတာအကောင်းဆုံးနီးပြဆုရေအတွက်ကိုမယုံကြည်နိုင်ဖြစ်နေခဲ့တဲ့ဂွာရီယိုလာပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မက်ဆီဒီနီးပြဂွာရီယိုလာဟာယူနိုက်တက်ကနဝင်နီးပြကြီးဆာအဲလက်ဖာဂူဆန်ရရှိခဲ့တဲ့တလတာအကောင်းဆုံးနီးပြဆုရေအတွက်ကိုတည်လဲရတဲ့အချိန်မှာမယုံကြည်နိုင်ဖြစ်နေခဲ့ပါတယ်အသက်50ရွယ်ရှိပြီဖြစ်တဲ့စပိန်လူမျိုးနီးပြဟာဒီဇင်ဘာလအတွင်းမန်စီးတီးကိုရာနှုန်းပြည့်နိုင်ပွဲရရှိအောင်စွမ်းဆောင်ပေးနိုင်ခဲ့တာကြောင့်ပရီးမီးယားလိဂ်ရဲ့တလတာအကောင်းဆုံးနီးပြဆုကိုစုခူးရရှိခဲ့ပါတယ်။ဒီဆုဟာဂွာဒီယိုလာအတွက်ဒီယာဒီမှာရရှိခဲ့တဲ့ဒုတိယမြောက်ဆုဖြစ်ပြီးပရီးမီးယားလိဂ်နီးပြသက်တမ်းတစ်လျှောက်မှာတော့ဆက်တဆုမြောက်ဖြစ်ပါတယ်။ဂွာဒီယိုလာဟာပရီးမီးယားလိဂ်သမိုင်းတစ်လျှောက်တလတာအကောင်းဆုံးနီးပြဆုကိုအများဆုံးရယူထားနိုင်တဲ့နီးပြဆင်းမှလည်းတတိယနေရာထိတက်လှမ်းနိုင်ခဲ့ပါတယ်။သူထက်စုပိုရရှိထားတဲ့နီးပြတွေကတော့ United ကနဝင်နီးပြကြီး Sir Alex Ferguson နဲ့ Arsenal ကနဝင်နီးပြကြီး Arsene Wenger တို့ပဲဖြစ်ပါတယ်။ပွဲကျော်သတင်းစာရှင်းလင်းပွဲတစ်ခုမှာသတင်းတော်တို့ကပတ်ရီခမားခုဆိုဒီစုကိုရတာ7ချိန်ရှိပြီး Arsene Wenger နဲ့ Sir Alex တို့ကသာခမားထက်ဒီစုကိုပိုရထားတဲ့သူတွေဖြစ်ပါတယ်။ဒီຢာတွေကခမားအတွက်ဂုဏ်ယူစရာဖြစ်နိုင်လားလို့မေးမြန်းခဲ့ရာကွာယူလာကတစ်ချက်ပြောပြီး Sir Alex Arsene Wenger တို့ရေဂူးဆိုင်ကြပါကျွန်တော်လာနေပြီလို့ဖြေဆိုခဲ့ပါတယ်။ဆက်လက်ပြီးတရင်နောက်ကဆာရက်က28ခုတောင်စုခူးထားတာပဲ။အဲ့ဒါကမများလူမှုလားလို့ထပ်မေးခဲ့ရ။ဂွာယူလာကတစ်ချက်အံ့ဩသွားပြီးဘလောက်တောင်လဲ28ခုတောင် Oh my god ဆိုပြီးဖျားတားခဲ့တဲ့အထိဖြစ်သွားခဲ့ရပါတယ်။ဆာရက်ဖာဂူဆန်ကမန်ချက်စတာယူနိုက်တက်ကို26နှစ်တာကိုင်တွယ်ခဲ့ပြီးနောက်ပရီးမီးယားလိဂ်ရဲ့တလတာအကောင်းဆုံးနီးပြဆုကို28ကြိမ်အထိရရှိခဲ့သူဖြစ်ပါတယ်။ဆာအဲလက်စ်ကနောက်မှာအာဆင်ဝင်းကာက15ကြိမ်ရရှိထားပြီးဒုတိယအများဆုံးရရှိထားတဲ့နီးပြအဖြစ်မှတ်တမ်းဝင်ထားပါတယ်။လက်ရှိဘောလုံးလောကမှာကျင်းလည်နေဆဲဖြစ်တဲ့နီးပြတွေထဲမှာဂွာယူလာကဒီစုကို17ချိန်ဖြင့်အများဆုံးရရှိထားပြီးသူ့ရဲ့နောက်မှာဝက်ဆန်နီးပြဒေးဗစ်မိုရက်က10ချိန်လီဗာပူးနီးပြရာဂန်ကလော့က9ချိန်ရယူထားနိုင်ပါတယ်။ဂွာယူလာအနေနဲ့ဆာအဲလက်ဖာဂူဆန်ရဲ့စံချိန်ကိုလိုက်မိသွားနိုင်မလား။မြန်မာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်မိပါသလဲ။ကွန်မန့်မှာဝင်အောင်ဆွေးနွေးသွားလို့ရပါတယ်။